မင်္ဂလာပါမိတ်ဆွေတို့ရဲ့ laptop battery ကတက်တန်းတိုးပြီးတော့အားမခံတာမျိုးတွေကြုံနေရပြီလားဘယ်နေရာကိုပဲတော့အမြဲတမ်း power plug ပေါက်တွေ extension တွေကိုပဲရှာနေရတာမျိုးတွေနဲ့ကြုံနေရပြီလားဒါကြောင့်ဒီနေ့ဗီဒီယိုမှာတော့ laptop battery ကိုကြာရှည်ခံအောင်ဘယ်လိုထိန်းသိမ်းရမလဲဘာတွေလုပ်ဆောင်ရမလဲဘာတွေကိုရှောင်ရှားရမလဲဆိုတဲ့အကြောင်းအရာတွေကိုအသေးစိတ်ပြောပြပေးတော့မှာဖြစ်လို့ဗီဒီယိုလေးကိုစောအောင်ကြည့်လိုက်ပါModern laptop တွေက performance တွေပုံမကောင်းမွန်လာပေမဲ့ battery တက်တန်းကတော့ user ရဲ့အသုံးပြုမှုအလေးအထားနဲ့အသုံးပြုနေတဲ့ setting တွေပေါ်မှာအများကြီးမူတည်နေတာဖြစ်ပါတယ်။ဒါကြောင့် battery မြန်ကုန်တာလဲဆိုတဲ့အကြောင်းအရာတွေကိုသိရှိထားမယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေပါဖြစ်ပါတယ်။ Video editing app တွေ video game တွေနဲ့ software တွေအများကြီးကိုဒီတိုင်းနဲ့ဖွင့်ထားမယ်ဆိုလို့ရှိရင်လည်းပဲ CPU နဲ့ GPU ကအလုပ်တွေအများကြီးလုပ်နေရတာဖြစ်တဲ့အတွက် battery အားကုန်တာမြန်စေပါတယ်။နောက်တစ်ခုကတော့မိတ်ဆွေတို့ရဲ့ laptop brightness ကိုအချိန်တိုင်းမှာအဆုံးအထိမြင့်ထားတာဖြစ်မလိုအပ်ဘဲနဲ့ brightness ကိုအမြဲတမ်းအဆုံးအထိတင်ထားတာတွေ wallpaper ကိုလည်းပဲ live wallpaper အသုံးပြုတာတွေနဲ့ animated background တွေကိုအသုံးပြုခြင်းကလည်းပဲ battery အားမြန်ကုန်စေတဲ့အကြောင်းရင်းတစ်ခုဖြစ်ပါတယ်နောက်တစ်ချက်ကတော့ laptop မှာရှိနေတဲ့ Bluetooth တွေ Wi-Fi တွေ GPS တွေဒီအရာတွေကိုအသုံးမပြုဘူးဆိုလို့ရှိရင်ပိတ်ထားဖို့လိုပါတယ်ဒီအရာတွေကိုဖွင့်ထားခြင်းအမြဲတမ်းဖွင့်ထားခြင်းအပြင်လည်းပဲမိတ်ဆွေမသိလိုက်ဘဲနဲ့ battery power တွေပို့ပြီးတော့ကုန်စေပါတယ်နောက်တစ်ခုကတော့ over charging သို့မဟုတ် under charging လုပ်တာပေါ့နော်overcharging ဆိုတာကတော့အားတရာပြည့်ပြီးတော့မှပဲ laptop အားသွင်းကြိုးကိုမဖြုတ်ဘဲနဲ့ဒီအတိုင်းချိန်အကြာကြီးအသုံးပြုနေတာမျိုးကို overcharging လို့ခေါ်တယ် under charging ကတော့ battery အားကုန်တဲ့အထိအသုံးပြုခြင်းကလည်းပဲ battery ကိုအများကြီးပြဿနာဖြစ်စေပါတယ် laptop ကအရန်ပူလာပြီး overheat ဖြစ်သွားပြီဆိုလို့ရှိရင်လည်းပဲ battery ရဲ့ performance ကိုထိခိုက်စေပါတယ်အားသွင်းကြိုးအသုံးပြုတဲ့အခါမှာလည်းပဲ original အားသွင်းကြိုးတွေ laptop နဲ့ကိုက်ညီတဲ့အားသွင်းကြိုးမဟုတ်တာတွေကိုအသုံးပြုလို့ရှိရင်လည်းပဲ battery ရဲ့ performance ကိုအများကြီးထိခိုက်စေပါတယ်ကဲဒါဆိုလို့ရှိရင်တော့ battery တက်တန်းကိုတိုးဖို့ကြာရှည်ခံဖို့အတွက်ဘာတွေလုပ်ဆောင်သင့်တယ်လဲဆိုတာကိုစက်ကြည့်ရအောင်ပါမလိုအပ်တဲ့နောက်ွယ်က background ကနေပြီးတော့ run နေတဲ့ application တွေကိုပိတ်ပစ်ဖို့လိုပါတယ်အဲ့လိုပိတ်ဖို့အတွက်ဆိုလို့ရှိရင် task bar ပေါ်မှာ right click နှိပ်ရပါမယ်ပြီးရင်တော့ task manager ကိုနှိပ်ပါ task manager setting ထဲကိုရောက်သွားပြီဆိုရင်တော့ CPU နဲ့ memory ပေါ့နော်စသဖြင့်ဒီလိုမျိုး column တွေရှိပါမယ်အဲ့ဒီမှာ CPU ဆိုရင်လည်းဘယ် software ကတော့ CPU ကိုအသုံးပြုမှုအများဆုံးဖြစ်နေတယ်ဆိုတာကို sorting စီပြီးတော့ကြည့်လို့ရပါတယ်ဒီမှာကြည့်မယ်အကယ်၍ CPU က80%ရာခိုင်နှုန်း90%ရာခိုင်နှုန်း100%ရာခိုင်နှုန်းတွေဖြစ်နေပြီဆိုရင်တော့ဒါဟာ CPU အသုံးပြုမှုအရန်ကိုမြင်မာနေပြီဒါဆိုလို့ရှိရင် battery မြန်ကုန်စီမှာဖြစ်ပါတယ် CPU အသုံးပြုမှုများနေတဲ့ application တွေ software တွေထဲမှာမိမိတို့အသုံးမလိုတဲ့အရာတွေရှိမယ်ဆိုလို့ရှိရင်တော့ဒီအရာတွေကို uninstall လုပ်ပြီးဖို့လိုမှာဖြစ်ပါတယ်အကယ်၍အသုံးပြုဖို့မလိုဘူးဆိုလို့ရှိရင်အဲ့ဒီ software ပေါ်မှာ right click နှိပ်မယ်ပြီးရင်တော့ uninstall ကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့လိုနည်းနဲ့မိမိတို့အသုံးမလိုတဲ့ application တွေ software တွေကို uninstall လုပ်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ laptop ရဲ့ brightness ကိုလိုသလိုတင်ကြီးပေးရမှာဖြစ်ပါတယ်အမြဲတမ်းကြီး laptop brightness ကိုအဆုံးအထိတင်ပြီးတော့အသုံးပြုတာမျိုးကတော့အဆင်မပြေပါဘူးဒါကြောင့်မလို့မိမိအတွက်တက်တောင့်တက်တာဖြစ်စေမဲ့မျိုးလုံးအတွက်လည်းပဲမထိခိုက်မဲ့ brightness မျိုးကိုအချိန်ပေါ်မူတည်ပြီးတော့ဆိုပါစို့နေ့ဘက်ဆိုလို့ရှိရင်တော့မိမိနဲ့အဆင်ပြေမဲ့ပုံစံကိုပြောင်းမယ်ညဘက်ဆိုရင်လည်းပဲမိမိနဲ့အဆင်ပြေအောင်ပြန် short မယ်ပေါ့နော်စသဖြင့်ဒီလိုမျိုး brightness ကိုအတိုး short လုပ်ပြီးတော့ adjust လုပ်ပြီးတော့လည်းပဲအသုံးပြုပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်လည်းပဲမလိုအပ်ဘဲနဲ့ battery အားမြန်ကုန်တာကိုပြောကြစီမှာဖြစ်ပါတယ်နောက်တစ်ခုကတော့ power management setting ကိုတေချာအသုံးပြုဖို့လိုအပ်မှာဖြစ်ပါတယ်မိမိတို့ laptop အသုံးမပြုတော့တဲ့အချိန်ခဏလောက် break လုပ်လိုက်တဲ့အချိန်မှာလည်းပဲ laptop ကအမြဲတမ်းပွင့်နေမယ်ဆိုရင် laptop အားကုန်စီမှာမိတ်ဆွေတို့တီးပြီးသားဖြစ်မှာပါဒါကြောင့်မလို့မိမိတို့အသုံးမပြုတော့ဘူးဆိုရင် laptop ကို sleep mode ပြောင်းပေးရမှာဖြစ်ပါတယ်အကယ်၍မိမိက manual မပြောင်းချင်ဘူးဆိုလို့ရှိရင်လည်းပဲ setting ထဲမှာဝင်ပြောင်းလို့ရပါတယ် setting ထဲကိုသွားမယ်ပြီးရင်တော့ sleep လို့ထည့်လိုက်ပါ power sleep and battery setting ဆိုပြီးတော့ရှိပါတယ်အဲ့ဒီ button လေးကိုနှိပ်လိုက်ပါမယ်ပြီးရင်တော့ဒီမှာ screen and sleep ဆိုတဲ့အောက်မှာဘယ်နှမိနစ်အကြာမှာ laptop ကို sleep ဖြစ်စေချင်တာလဲဘယ်နှမိနစ်အကြာမှာ screen ပိတ်သွားစေချင်တာလဲဒါလေးတွေကိုချိန်ကြည့်ပေးမှဖြစ်ပါတယ်အကောင်းဆုံးကတော့3မိနစ်လောက် laptop ကိုမသုံးမထားတာ3မိနစ်ကြာပြီဆိုလို့ရှိရင် screen ပိတ်သွားမယ်ပြီးရင်တော့5မိနစ်အကြာမှာ sleep ဖြစ်မယ်ပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ setting လေးတွေထားပေးရမှာဖြစ်ပါတယ်ဒီဟာဆိုလို့ရှိရင်တော့ laptop အားသွင်းနေတဲ့အချိန်ပေါ့နော် plug in ဆိုရင်တော့အားသွင်းနေတဲ့အချိန်မှာဒါကတော့သိပြီးတော့ကိစ္စမရှိဘူးဆိုပေမဲ့ on battery မှာဆိုလို့ရှိရင်တော့ screen က3မိနစ်အကြာမှာ screen off ဖြစ်မယ်5မိနစ်အကြာမှာ sleep ဖြစ်မယ်ပေါ့နော်sleep mode ဝင်မယ်ဒါဆိုလို့ရှိရင် laptop ကအသုံးမပြုဘဲနဲ့3မိနစ်ကြာမှာ screen ပိတ်သွားမယ်5မိနစ်ကြာမှာတော့ sleep ဖြစ်သွားမယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ laptop battery ကကြာရှည်အသုံးခံမှာဖြစ်ပါတယ်နောက်တစ်ခုကတော့အားသွင်းတာကို view site ပေးရမှာဖြစ်ပါတယ်မိတ်ဆွေတို့ laptop ကို battery 0အထိရအောင်အသုံးပြုတာမျိုးကိုရှောင်ရှားရမှာဖြစ်ပါတယ်လုံးဝမလုပ်သင့်ပါဘူးဘယ်အခြေအနေကအသင့်တော်ဆုံးလဲဆိုတော့ laptop battery 20%ကိုရောက်ပြီဆိုလို့ရှိရင် laptop အသုံးပြုတာကိုချက်ချင်းလက်စတက်လိုက်ပြီးတော့ရလိုက် battery က 100% ကိုရောက်နေပြီဆိုလို့ရှိရင်လိုအပ်ဘဲနဲ့အားသွင်းကြိုးကိုအမြဲတမ်းတက်ထားတာမျိုးအချိန်ပြည့်တက်
တာမျိုးထောင်ချဖို့လိုပါတယ်အာသွင်းကြိုးကိုအမြဲတမ်းတက်ပြီးတော့အသုံးပြုခြင်းကလည်းပဲ laptop ရဲ့ battery performance ကိုအများကြီးထိခိုက်မှုရှိပါတယ်နောက်တစ်ခုကတော့ laptop အရန်ပူလာတာဖြစ်ပါတယ်ကျွန်တော်တို့ laptop ရဲ့အောက်မှာဘေးတင်ပါပြီးသားပန်ကာလေးတွေရှိပါတယ်အဲ့ဒီပန်ကာရဲ့ဘေးနားမှာသို့မဟုတ်အောက်ဘက်မှာလေဝင်လေတွေကောင်းအောင်အပေါက်လေးတွေပါပါတယ်ကျွန်တော် laptop အသုံးပြုတဲ့အခါမှာဒီအရာကိုတတိမထားမိပဲနဲ့တောင်းလေးခေါင်းတွေပေါ်မှာအဲ့အရာပေါ်မှာတင်သုံးမိတာမျိုးပေါ့နော်ဒီလိုမျိုးလေဝင်လေတွေပေါက်တွေကိုပိတ်မိစေပြီးတော့အသုံးပြုမယ်ဆိုလို့ရှိရင် laptop ကခဏလေးနေအပူလွန်ခဲလာမှာဖြစ်ပါတယ်ဒီလိုမျိုးအပူလွန်ခဲလာမယ်ဆိုလို့ရှိရင်လည်းပဲ battery ရဲ့ performance ကိုထိခိုက်စေမှာဖြစ်ပါတယ်ဒါကြောင့်မလို့လေဝင်လေထွက်ပေါက်တွေကိုဒီအဝင်အထွက်ကောင်းမွန်အောင်ပိတ်ဆို့မှုမရှိနေအောင်တတိထားပြီးတော့အသုံးပြုရမှာဖြစ်ပါတယ်တော့အကြံပြုနေတာကတော့ laptop တွေရဲ့အောက်မှာ cooling pad ခံပြီးတော့အသုံးပြုစေချင်ပါတယ်ဒါဆိုလို့ရှိရင် laptop ရဲ့ဘေးတင်ပါပြီးသားပန်ကာကလည်းပဲကောင်းကောင်းအလုပ်လုပ်မှာဖြစ်တယ်လို့ external cooling pad ကနေပြီးတော့လည်းပဲပန်ကာတွေက run ပေးမှာဖြစ်တဲ့အတွက် laptop ကအရန်ပူလာခြင်း overheat ဖြစ်ခြင်းကနေပြီးတော့အများကြီးကြောကျသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ cooling pad ကိုသုံးစေချင်ပါတယ်ဒါကတော့ပိုပြီးအရေးကြီးတာပေါ့နော်မူရင်းအားသွင်းကြိုးတွေ adapter တွေကိုအသုံးပြုပေးပါအကယ်၍မိတ်ဆွေက laptop အားသွင်းဖို့အတွက် adapter မပါဘူးသို့မဟုတ်အရေးပေါ်တခြားသူရဲ့အားသွင်းကြိုးနဲ့အရေးပေါ်အသုံးပြုရတော့မယ်ဆိုလို့ရှိရင်မိမိ laptop ရဲ့အားသွင်းကြိုး watt ဒီဘယ်လောက် watt ဖြစ်တယ်လဲဆိုတာကိုသိထားကြည့်ဖို့လိုတယ်ဒါကြောင့်မလို့ laptop အားသွင်းကြိုးအသုံးပြုမယ်ဆိုလို့ရှိရင်သို့မဟုတ်အသစ်ဝယ်တော့မယ်ဆိုလို့ရှိရင်မိမိ laptop နဲ့ကိုက်ညီမဲ့အားသွင်းကြိုးတွေ original အားသွင်းကြိုးတွေကိုသက်ဆိုင်ရာနားလည်တဲ့သူတွေနဲ့လေးမြန်းပြီးတော့ဝယ်ဖို့လိုအပ်ပါတယ်နောက်ပြီးတော့မိမိတို့က video editing software တွေအသုံးပြုတာမျိုးမဟုတ်ဘူး game ဆော့တာမျိုးမဟုတ်ဘူးဆိုလို့ရှိရင်တော့ energy saver လို့ခေါ်တဲ့ power saving mode ကိုအမြဲတမ်း on ထားဖို့လိုပါတယ်ဒီလိုမျိုး energy saver ကို on ထားခြင်းအပြင်လည်းပဲ battery ရဲ့ performance ကိုပို့ပြီးတော့အခြေခံစေပါတယ်နောက်ပြီးတော့မလိုအပ်တဲ့ program တွေကို energy saver ဖွင့်ထားတဲ့အခါမှာbackground မှာ run နေတာမျိုးတွေကိုတွက်ချပေးပါတယ်နောက်ပြီးတော့မိမိတို့ laptop မှာအသုံးမပြုတော့တဲ့ bluetooth တွေ GPS တွေ location တွေပေါ့နော်ရှိနေမယ်ဖွင့်ထားမယ်ဆိုလို့ရှိရင်လည်းပဲမိမိတို့အသုံးမပြုဘူးဆိုရင်တော့ bluetooth ကိုဖွင့်ထားမယ်ဆိုရင် laptop ကချိတ်ဆက်လို့ရမယ့် device တွေကို scan ဖတ်နေတာဖြစ်တဲ့အတွက် battery ကအလိုလိုအားကုန်စေပါတယ်ဒါကြောင့်မို့လို့လိုအပ်တဲ့ bluetooth တွေအသုံးမပြုတော့တဲ့ bluetooth တွေ GPS တွေကိုပိတ်ထားဖို့လိုအပ်ပါတယ် okay ဒီတစ်ခါမှာတော့ battery တက်တန်းကိုထိခိုက်စေတဲ့အပြုအမူတွေရှောင်ရှားရမယ့်အရာတွေကိုပြောပြပေးမှာဖြစ်ပါတယ်အရှိမပြောခဲ့သလိုပဲ laptop အားသွင်းထားစဉ်မှာ laptop ကိုလှုပ်ရှားပြောင်းရွှေ့တာမျိုးတွေကိုရှောင်ရှားရမှာဖြစ်ပါတယ်ဒီမိတ်ဆွေက laptop အားသွင်းရင်းနဲ့ laptop ကိုရွှေ့ပြောင်းမယ်လှုပ်ရှားတာတွေလုပ်မယ်ဆိုလို့ရှိရင် laptop အားသွင်းကြိုးနဲ့အားသွင်းပေါက်တွေကိုထိခိုက်စေနိုင်တာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီຢာတွေကိုရှောင်ရှားရမှာဖြစ်ပါတယ်အကယ်၍မိတ်ဆွေက laptop အသုံးမပြုတော့ဘူးဆိုလို့ရှိရင်တော့အားသွင်းကြိုးကိုဖြုတ်ထားဖို့လိုအပ်ပါတယ်ဒီလိုမျိုးဖြုတ်ထားခြင်းအပြင် laptop battery ရဲ့အပူလိုကန်ခြင်းကိုရှော့ချပေးမှာဖြစ်ပါတယ်ဒီနေ့ပြောပြပေးခဲ့တဲ့ battery ကြာရှည်ခံအောင်ထိန်းသိမ်းနည်းတွေကအားလုံးအတွက်အသုံးဝင်မယ်လို့ထင်ပါတယ်ဒီချက်တွေကိုလိုက်နာခြင်းအပြင်ကျွန်တော်တို့ရဲ့ laptop battery တွေကအရင်ကထက်ပုံမှန်ကြာရှည်စွာအသုံးခံပြီးတော့တက်တန်းလဲပိုရှည်လာပါလိမ့်မယ်